ဖက်ပြမှာတော့ဆရာမောင်တာချူရင်တမီဖက်ဖို့နှလုံးသားရှိမျောခင်များစအောင်မှစောင်းမလေးတွေပဲဖြစ်ပါတယ်ရှင်စစ်ဖို့မလွယ်ဘူးမြမာတွေပြောလို့ပြောထားရှိတယ်ခြေထောက်မှာဘွေးပါတယ်ဆိုတဲ့စကားကဖြစ်ဖြစ်နဲ့များသွားဆိုင်နေရောသလားမပြောတတ်ပါဘူးတမီရင်ဖြစ်ဖြစ်လေးခရီးများလိုက်တာအရှိနောက်တောင်မြောက်ဝဲရာတောင်ပေါ်တောင်အောက်မြစ်ကူးချောင်းပြားဖြစ်ဖြစ်နဲ့အတူခရီးနေမှုတဲ့သူတွေကလည်းအများကြီးဆိုမှအများကြီးအဲ့ဒီဖြစ်ဖြစ်နဲ့အတူခရီးနေမှုကြတဲ့သူတွေကိုပြန်ကြည့်လိုက်မိတဲ့အခါအများဆုံးကတော့စာရေးဆရာတွေပဲပေါ့ဆရာအောင်တင်းဆရာချစ်ဦးညိုမတ်ဂျူမတ်နုနုရဲ့အင်းဝမောင်စိန်ဝင်းပရီကုန်ကိုအော်ပီကျဲကိုနေဝင်းမြင့်မခင်ခင်သူအင်းအများကြီးပါပဲလေအဲ့ဒီထဲမှာဆရာချစ်ဦးတို့မောင်စေဝင်းပတိကုန်းတို့ ਨੇ တွဲသွားပြစ်ခဲ့တဲ့ခီးတွေဟာလဲအကျဉ်းကျဉ်းပဲလို့ဆိုပါတော့အမတ်ရဆရာလေးတွေကလဲဟိုအွေမှာတစ်ခုဒီအွေမှာတစ်ခုပေါ့မောင်စေဝင်းပတိကုန်း ਨੇ ပတ်သက်လို့ဖဖေးစိတ်ထဲမှာဆွဲသွားမိတာလေးတစ်ခုကမစစ်နဲ့ဆိုတဲ့စကားကလေးသမီးရဲ့ဟုတ်တယ်သူပြောဘူးတယ်မစစ်နဲ့လို့ခရီးတစ်ခုကတော့ခရီးတစ်ခုပါပဲသမီးရဲ့မကွေးဘက်လားမုံရွာဘက်လားဒါမှမဟုတ်မဒရာဘက်လားဖြစ်ဖြစ်ကောင်းကောင်းမမတ်မိတော့ဘူးအဝေးပြေးကားကြီးနဲ့သွားကြရာကတနေရာမှာကားကခဏထိုးရက်လိုက်တဲ့အခါရေတက်မှုရောက်တဲ့ကလေးမလေးတယောက်ကားအနားကိုကတ်လာပါလေရောလို့ဆိုပါတော့ရီခဲစိန်ထားလို့ထင်ပါရဲ့သူ့လက်ထဲကရေတန့်ဘူးသုံးလေးဘူးဟာရေရွေတီးလို့ချစ်ချစ်တက်အောင်ပူတဲ့အညာနေရဲ့အောက်မှာရေတန့်ဘူးရေတန့်ဘူးဆိုတဲ့အတန်ကလေးဟာစားနေတာပဲငကူမူလာကညူတဲ့အသားကလေးဟာနေအရှိန်မှာနွမ်းချောက်လို့ပေါ့ထုံးစံအတိုင်းဆရာချစ်ဦးညိုကရေတန့်ဘူးဝယ်ဖို့ပြင်ဆင်ပါတယ်ဟဲ့သမီးလေးရည်တန့်ဘူးဘလောက်လဲဘာညာပေါ်ကလေးမလေးက300တဲ့ဒီတော့ကရည်တန့်ဘူးဈေးက200လောက်ပဲရှိတဲ့အချိန်300ဆိုတော့နည်းနည်းကလေးညားတယ်လို့တော့ရှိနေတာပေါ့အဲ့ဒီမှာဆရာချီဦးညိုကစစ်တော့တာပါသမီးလေးညားတယ်ဟဲ့တဲ့250ထားတဲ့သူကလည်းဘာရယ်မဟုတ်ပါဘူးစစ်နေကြမှုလို့ပဲလားကလေးမလေးကိုကြည်စားခြင်းလို့ပဲလားတခုခုကြောင့်စစ်လိုက်ပုံရပါတယ်အဲ့ဒီအချိန်မှာမောင်စိန်ဝင်းပတိကုန်းရဲ့အတန်ထွက်လာတာပါငချစ်မစစ်နဲ့ကွာတဲ့သူတို့အချင်းချင်းချစ်စနိုးစကားဆိုကြတဲ့အခါမောင်စိန်ဝင်းပတိကုန်းကိုကွာစားတဲ့ဆရာချစ်ဦးမျိုးကိုငချစ်တဲ့အပြန်လှန်ခေါ်နေကြမှုဖဖေတို့ကတော့နားယင်ပြီးသားပါသာအဲ့ဒါကအရေးမကြီးလှပါဘူးမစစ်နဲ့ဆိုတာကအရေးကြီးတာပါနင်လားငါလားအနေထားနဲ့ဘဝကိုစကုတ်စခဲရုန်းကန်နေတဲ့ကလေးတွေကိုပတ်စံလေး50တရာများသွားယုံနဲ့မစစ်နဲ့လို့လှမ်းကြတာကအရေးကြီးတာပါဒီလိုသဘောထားမျိုးကိုဖဖေတိတ်ကြိတ်သွားတယ်ဆရာချစ်ဦးညိုကလည်းတိတ်ကြိတ်သွားပုံရပါတယ်အေးပါကွာအေးပါကွာဆိုပြီးကလေးမလေးပြောတဲ့နှုံတိုင်းရေသုံးလေးပလင်းပြေးဝယ်လိုက်တော့တာပါအရက်ထဲမှာဒပလင်း1500ထဲမပိုတဲ့ဘီယာပလင်းကိုလေးစိတ်ထဲကပြပထွက်ခွာခန်းထဲမှာ9000ပေးပြီးတောက်ခဲ့ရဘူးပါတယ်အရက်ထဲမှာ600လောက်ပဲတန်တဲ့ဘီယာဘူးကိုလေးရင်ပေါ်မှာ1500ပေးပြီးတောက်ခဲ့ရဘူးပါတယ်ရည်နွေးချင်းတစ်ခွက်900ဆိုတာကလေဖဖေတို့တောက်ခဲ့ကြရတာပဲမဟုတ်လားသူနေရာသူဒေသလိုက်အဟက်နဲ့အခက်နဲ့တောင်းဆိုတဲ့နှုံးတွေတော့ဖဖေတို့စစ်ခွင့်မရပဲစားတုံးခဲ့ကြရတဲ့ဥစ္စာဘာဖြစ်လို့မိုးရဲလေတွေကယုံယုံကန်ကန်ဘဝတွေကိုဘာကြောင့်များစစ်နေတော့မှလဲဖဖေအစ်တီတယောက်ကဂျာနယ်ဝယ်ပုံလေးကလေစိတ်ဝင်စားဖို့ကောင်းပါရဲ့မီးပွိုင်မီလို့ဂျာနယ်သမားလေးတွေရောက်လာတဲ့အခါဝယ်တော့တာပါပဲ900တဲ့
ये कोई थे मा चाव या तमी ये तू आ कुले सी ये निरामा महोदा भियारे काले बोमा ये नियाशा रहा ते या मकाचे मारे रे तमे डगा आपे रावा रे ये ती मुले निन्ने अत्सु चाव माजे बो ते कागा ब्यामु ब्याव ने मिमी वेले तू पिपेरो इंटरसेम में आऊ मा ब्यामु ब्याव डांगो चारो ตุ๊ดๆกลิ้งเหยียดท่าเรตู้สะเปนลีฤดูจิปีไม่มีเดสะเปนฤดูเหยียดท่าล่ะปอตูว่าเปียงมุเปี่ยวจองอ่ะปูโลเดสะเปนฤดูจุกกงล้นโลเหยียดท่าล่ะเดอวิสสะโอเพไล่เตคาเปียงมุเปี่ยวฤดูสีอ่ะนี่อังวิกลีฤดูถั่วลาတော့เพเพยินเนมานาไล่ตาบะด้อมมาไม่สิดพูไม่สิดเฉินมูไม่สิดเย็บพู บ่ว่าตะวันตะคาโกฉีกุ่ลับแป้นจ่ําแต่กู้แค่เนียได้ฤชื่อบาเรตรุโปจ้อมมาเปเปไม่สิดฉินเนาะกูปู่ตั้วบาสิตะมี้เอตาตั้วบาสิกายังเวจ่าร่อสิดฉินสิดบ่เอียังเวจ่าร่อสิดฉินสิดบ่ละเวละซาอียังเวจ่าร่อสิดฉินสิดบ่ช้วยกูสิดผู้ยาคะล้นบาเร ကြည်စရာကြောင်စာကြွေးခြင်းတမီးဖဖေအားစာရေးတူဆိုတော့အနုပညာနဲ့ဆက်ဆက်တဲ့လောကရေအပုပ်ကိုရင်းနဲ့တတို့ရင်းနေတယ်တမီးရဲ့စူကြပါစို့တခြင်းလောကကိုဇော်ဝင်းထွတ်တို့ကိုလင်းလင်းတို့ကိုဘူဖြူတို့ရုပ်ရှင်လောကကဆိုရင်ကိုဇင်ဝိုင်းတို့ကိုကျော်သူတို့ အန်တီဆွေစင်ထိုက်တို့ချက်သူဝေးတို့တပင်လောကဆိုရင်လဲမန္တလေးသိန်းစောတို့ကိုနန်းဝင်းတို့ဖဖေတို့နဲ့ဓာတ်ရိုက်ပတ်သက်တဲ့စာရေးစရာ၊ကဗျာစရာ၊ကာတုန်းစရာ၊ပကြီးစရာတွေဆိုတာကတော့ပြောမနေနဲ့တော့ပေါ့တမီးရဲ့ယင်းဒီကျွမ်းဝင်ရတဲ့သူတွေဟာရှည်တွက်လို့ကိုမကုန်နိုင်တော့အောင်များပြားလွန်လှပါတယ်အဲ့ဒီထဲမှာဖဖေအခုပြောစင်တဲ့တယောက်ကပကြီးစရာတမီးရဲ့ တယောက်တည်းလူမျိုးကြီးဘဝနဲ့တော်တော်ကြာကြာနေခဲ့ပြီးနှောင်းတော့မှသူကအိမ်အောင်ပြုတ်သွားခဲ့တာနာမည်ဦးတော့ထားလိုက်ပါတော့သူအိမ်အောင်မပြုတ်ခင်တယောက်တည်းနေတော့ကသူ့အိမ်ကိုဖဖေအားရောက်ရောက်သွားခဲ့ဘူးပါတယ်တကြီးကိစ္စပဲပေါ့ဖဖေအားမဂဇင်းအေဒါရီဘာရီလဲလုတ်ခဲ့ဘူးလေတော့အတွင်းတရုပ်ဖို့ပုံတွေအပ်ဖို့နန်းနှဖုံးတွေအပ်ဖို့ဆိုတာတွေနဲ့ရောက်ရောက်သွားခဲ့ရတာပေါ့ ထူးလိုက်တဲ့ပကြီးစရာတအိမ်လုံးကြောင်တွေကြီးပဲအမှုပညာရှင်တွေတရိစံချစ်တာဖဖေတိပါတယ်တချို့ကငှက်တချို့ကခွေးတချို့ကယုံမွေးနိုင်လာရင်တကောင်စနှစ်ကောင်စပေါ့ချစ်ကြပေါ့အခုပကြီးစရာကတော့တမီးရဲ့ကြောင်မအကောင်300ကျော်လာပဲအရွယ်ဆုံးအယောင်ဆုံးတအိမ်လုံးဘယ်နေရာမှမှကြောင်နဲ့မလွတ်ဘူး ခုံအောက်ခုံပေါ်စပွဲအောက်စပွဲပေါ်ဂရင်အောက်ဂရင်ပေါ်ကျင်းပြင်းလှေကားတဲ့ပြတွင်းပေါက်ရေချိုးခန်းရှိတက်စင်ခန်းရှိဘလို့ပဲရှောင်ရှောင်ကြောင်တွေကြီးပဲတည့်ရဲ့ဖဖေရောက်သွားတော့ပကြီးဆရာကြောင်စာကျွေးတာနဲ့သွားကြုံနေသမီးရဲ့ကြောင်စာခွက်တွေကအများကြီးပါလားသူကဒုတ်တစ်ချောင်းနဲ့သူ့အနာကိုတကောင်းမှမလာရဘူးသူကကြောင်အရေးအတွက်တိုင်လှုပ်ထားတဲ့ ကျောင်းစာခွက်တွေထဲမှာကျောင်းစာကိုတော်တော်များများစီကိုပဲထည့်ပါတယ်။ကျောင်းစာခွက်တွေအားလုံးထဲမှာစိစိငငထည့်ပြီးတဲ့အချိန်ကိုရောက်တော့မှဒုတ်ကိုရုပ်ပြီးလာစားကြတော့လို့ခေါ်လိုက်တာပါ။ကျောင်းတွေတယုံယုံနဲ့ပြေးလာလိုက်တာများဆိုတာ။ပြဿနာမရှိဘူးတမီးရဲ့။ကျောင်းစာခွက်ကကျောင်းရည်အတွက်နဲ့အမျှကိုဖဖေးစိတ်ထင်ပြောရရင်3-4ခွက်လောက်တောင်မှပိုနေသလားပါပဲ။ဒါကြောင့်ကျောင်းတွေဟာ သူ့ခွက်ကိုခွက်လူရဲ့မနေကြတော့ပဲကိုရှိခွက်ထဲကအစာကိုပဲကိုမဲပြီးစားနေလိုက်ကြတာပကြီးစရာကရော့သွားတဲ့ခွက်တွေထဲမှာအစာကိုထက်ထက်ဖြစ်ပြီးလို့ဖြစ်ဖြစ်လေးပကြီးစရာကြောင်စာကျွေးပုံကိုကြည့်ပြီးသဘောကျလိုက်တာအင်္ဂလိပ်လိုတွဲတွဲပြီး၃လရှိတဲ့ကိစ္စတွေမှာ all inclusive ဆိုတဲ့စကားကိုဖဖေတို့မကြာခဏတွေ့ရလေရှိတယ်သမီးရဲ့
Along Bawin Nayame, so they, and their day people. Ho day. Jinji, a lupwezi ma, Baduma paya, Bewamalaya, Badu Jenzi, Badu Chenzi, so ram you, Pipiru Malo Yabu, Malo Gamu, Erika ma, Along Bawin Jayame, Lusudo Leve, Along Bawin Nailu Yame, a king Jim Yogo, go up Pandi Beda Yari. Began Kajiji to Kure ma. จองซาเรกงสุเทบีจองเรกงลาซาจาลูเรกงโอใหญ่เมซุบีลุงลุยานายนามิวมาบ่ฮู้ดาตะไรเซนโซราจีนายเงินเงินลุจามาเวปอดาโฮกัวตั่วซาเตยาราปอดีรอเปเปไม่เสบจีซียากาบาลุตะเลจองซากั่วตุยอะมายแผ่นดีเปไลเดเอรี่จองซากั่วตุยโกเลคัจเจเจเชทาเปไลเดตะไรเซนตะบาวา ลูกโยยัพโพอภิเมตตาโรบุพิเพเตตบอจาราเมพิเพรุฮาปจีเสียจ้องซาจ้วยตโลบาลุบ่ลุ่นไหนจายามาเดเลอาลุงปาวินซีจินเนสุราเตจายินปาวินไหนเมอณีทาโกคินจินเปทาเตยามาปอจ้องมายงมาแลเนมายักกั่วเทมากุมมณีมาเส่ยုံเนมา ဖြစ်ဖြစ်တို့ဘာကြောင့်ပကြီးစရာလို့ကြောင်စာမကျွေးနိုင်ကြရမှာတဲ့လေတစ်ခွက်သေးခြားထားပြီးအားလုံးအားရအောင်စားကြဆိုတာမျိုးကတော့အလုံးမဖြစ်နိုင်ဘူးထင်ပါတယ်သမီးရေ The flowers news journey အ တွေ့ စက်တင် အမှတ် 35 စက်တင်ဘာ 2015 စာခက်တာလား လူခက်တာလား သမီးခေဖီတို့ခဲငေါ်တော်ကြီးဟာဂုဏေခါမှာဖြင့်တင်းနှဲမျိုးစုံနဲ့တတော်ဘဲဝေဝေဆာဆာပြန်ဖြစ်လို့နေပြန်ပြီသမီးရေပုံမှန်ဖွင့်ထားတဲ့ယူပဗေဒတို့ဓာတုဗေဒတို့သင်္ချာတို့လိုသိပ္ပံဘာသာရက်တွေမြမစာတို့လိုအင်္ဂလိပ်စာတို့လိုတမိုင်းတို့လိုဝိစာဘာသာရက်တွေဒါမကပဲအခြားအခြားသော တင်းနှဲမျိုးစုံအပြိုင်ဖွင့်ပြီးဝေစာနေတာကိုပြောတာပါ HRD လို့အတူပေါက်ခေါ်တဲ့ Human Resource Development ဆိုတဲ့လူအရေးမြေဖွံ့ဖြိုးတိုးတက်ဖို့ရာဖွင့်ထားတဲ့တင်းနှဲတွေကလည်းအများကြီးပေါ့ပြောရရင်စာပေတီးဖြတ်မှုတင်းနှဲလူဟာမျိုးအသုံးချစိတ်ပညာတင်းနှဲလူဟာမျိုးနိုင်ငံတကာဆက်ဆံရေးတင်းနှဲလူဟာမျိုးနောက်ရှိပြန်တာက ဘာသာစကားတင်နိုင်ငံကလေးတွေရန်ကုန်တက္ကသိုလ်ရဲ့ဟိုရောက်လာကြတဲ့နိုင်ငံသားသားတွေကသူတို့ဘာသာစကားကိုဖိဖိတို့ထဲကစိတ်ပါဝင်စားတဲ့သူတွေကိုပြန်တင်ပေးတဲ့တင်နှဲတွေလေဥပမာဂျပန်ပေါ့သမီးရေကိုရီးယားပေါ့သမီးရေဖိဖိတို့လည်းចောင်းသားကြီးတွေပြန်ဖြစ်ကြရပြန်တာပေါ့ဖိဖိကကိုရီးယားတက်တယ်သမီးရေ ပြီးတော့ဂျပန်လေးတက်တယ်ဒါပေမဲ့ကိုရီးယားကတော့အခြေခံပြီးတဲ့အထိတက်ဖြစ်ခဲ့ပြီးဂျပန်ကတော့အခြေခံမပြီးဘဲနဲ့ကိုထွက်ခဲ့မိတာပေါ့ဖြစ်ဖြစ်တယောက်သေးတော့မဟုတ်ပါဘူးတော်တော်များများကလေးလိုပဲထားလိုက်ပါတော့ဖြစ်ပုံကဒီလိုသမီးရေဂျပန်ကိုတင်ပေးတာကတကယ်ဂျပန်နိုင်ငံကဆက်ရမြန်မာစာမြန်မာစကားကိုလုံးဝမသိတဲ့ဆရာမကလေး ချစ်ဖို့အသိကောင်းနေဆရာမလေးပါသူကတင်တာပေါ့ပြီးရင်မေးရပေါ့အများစုခင်ဗျာဖြေဖို့ခက်ခဲကြပါတယ်ဂျပန်ကကြီးခါခွေးကိုတော့အခုမှတွေ့ဘူးကြတဲ့သူတွေကိုအဲ့ဒီမှာနှုတ်သွက်ရှာသွက်နဲ့ထထပြီးဖြေတဲ့သူတွေကလည်းရှိလေရဲ့ခက်ရွေရွေចောင်းသူကလေးတွေပေါ့၄-၅၀ယောက်လောက်တော့ရှိမလားပဲလူ၂၀ဝန်းကျင်လောက်သာရှိတဲ့အတန်းထဲမှာ တဝက်နေပါကဖြေနိုင်လေတော့ဆီယာမကရကြတာပဲလို့ထင်မှုန်ရပါတယ်။တင်ငန်းဆောင်ကိုရှေ့ကိုတိုးလို့တိုးလို့သာသွားတော်တာပေါ့။အဖေတို့တစုကတော့ကြာလီမရလေ။ငါတို့ကဘာကြောင့်မရကြတာလဲဆိုတဲ့အားငယ်စိတ်ကိုစီနေပေါ့။ဒီလိုနဲ့နောက်တော့မလိုက်နိုင်သူဖေဖေတို့တစုဂျပန်တင်နှဲလေးရနေပြေးခွာခဲ့ရတော့တာပါပဲ။ အခုလိုဘာကြောင့်ဖြစ်ရတာလဲဆိုတာကိုပြန်သုံးသက်တော့ဆာရသူចောင်းသူတစုចောင်းမယ်တမီးရဲ့
เพเพเนี่ยยินดีด้วยพี่นาราจ้าเพเพอ่ะตัวหนูนี่ชาวเมจิมีเกียร์แล้วดีรู้มาอ๋อลูกเพเพอ่ะยินยอมมีดอราบ้าถ้าจังกูเย่ลูกเพเพจะพบเป่าตัวเกียร์ลากูตัวรู้ตัวรู้ดีกว่าจะเป็นซาเต็มบูดูรีแต่มีเอ๋ที่ยากะนั่งเงี้ยจ้าบ้าตาเด็กดูยูเอฟเอลมาจะเป็นบ้าตาเนี่ยนี่ไว้แต่เนี่ยเด็กปีทายลู แต่ยังก็เปลี่ยนแต่นั่นก็ว่าเนี่ยจะเป็นซาเต้ลาเรดูน่ารู้น่ารู้เรื่อยเลยที่รู้มิวแต่นี่นี่เนี่ยจะเป็นซาเน่ที่ดูเก็บบุเรดูเรย์ถ้าเจ้าจะเป็นเสียมาไม่รีดมียาวตัวว่าตีท่าถ้าเจ้าตัวว่าท้าพีถ้าเจ้าเสียมากะมียาสูยาเรลูเทนตัวไม่ยาดูเรียวเล่ามาเล่าจ้าดูเรียลูยูซ่าถ้าเจ้าเสียวเสร็จดู โอ้กูว่าไอ้เลเวลกูตีท่าปีตาสวยพระเจ้าไอ้เลเวลเต็นเอาลาเต็ดจ่าเลยแต่มีเอ๋เจเนชินูลาเต็ดเดสวยเนี่ยกูตีดากูเต็ดเอาอาลูกูซับอยู่เรื่องปงเซเน่ไม่เล่าเนี่ยปอควรแล้วที่กูโซบียาท้าดูเดียวกาโอเคลูซูไลดากูเลยอาลูเลยตุลูมิวเอเซียนพีมาเวลู ก็จะมีเงินชาลูไม่ย่าไหนมาบูลูเดียวกาไม่ซาเต้บูลูพิโอเรตเวอาลูไม่ซาบูลูยูซายมาเมปอลูเดียวกาอากูนี่มาลูบูลูพิโอเรตเวลูอาลูอากูนี่มาลูบูลูทีมาเมปอลูเดียวกาเอ้ยเนียยาวผู้เรลูสุไรลูอาลูยาวผู้มาบ้าลูตัวซายมาเมปอล ดูที่เอากาไอ้ปู่สาวตัวเด็ดเด็ดสุไรอาลองตัวเด็ดเด็ดที่ยี่มาเมปองกูหากูทำแบบพี่เอ็มยาวกูสามไม่อยู่เลยจะเป็นสาจูเต็นท้าวเร่เจ้าหนูกะลีเร่พระเจ้าน่าเด็ดจ้าเลยแต่มีเอ็งเด็ดจ้าท้าบ่าวพระเจ้าจะโดนยามยาวเด็ดท้าปีท้าวสุเรนีท้ามิว ขึ้นจิมจ่าตาจ่าลีตะเลตะมีเอ๋มาจะหลุดลาเต็นดูเร่พี่ยังมาตัวจ่าบูลาตีพีตาสูมันลาเน่ปออะกูหากะมาตีดูเร่ด้วยเต็นแน่โอซาแค่ป่าเร่ The Flower News Channel address date 18 September 2015